မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ29ရက်နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့တနင်္လာရီတိုင်းတနင်္လာရီမြို့နယ်လဲသိရွာအနီးမှာတိုက်ပွဲပြင်းထန်နေပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်30ကျော်တိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ18ရက်နေ့မှာအကြမ်းဖက်စစ်ကောင်စီအင်အား200ခန့်နဲ့ကျွန်းစုမြို့နယ်ဘက်ကနေစစ်ကြောင်းထုတ်ဝင်ရောက်လာတဲ့စစ်တပ်ကိုဘေးခရိုင်ပူးပေါင်းစစ်ကြောင်း2တပ်ဖွဲ့များကခုခံတိုက်ခတ်ခဲ့ရာဇူလိုင်လ28ရက်နေ့အထိ10ရက်အတွင်းအပြင်းထန်ထိတွေ့တိုက်ပွဲ6ကြိမ်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲများအတွင်းမှာအကြမ်းဖက်စစ်သားအယောက်30ကျော်သေဆုံးကအများပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဇူလိုင်လ28ရက်နေ့ကတိုက်ပွဲပုံမပြင်းထန်ခဲ့ပြီးတော့အကြမ်းဖက်စစ်သားများကလဲသစ်ကျေးရွာအတွင်းကိုဝင်ရောက်တပ်ဆွဲထားတယ်လို့သိရပါတယ်။ဇူလိုင်လ18ရက်နေ့ကတည်းကကျွန်းစုမြို့နယ်ဘက်ကနေစစ်ကြောင်းထိုးလာတာကြီးရည်လေ3ခုပေါင်းစစ်ကြောင်းထိုးတာ10ရက်အတွင်းအပြင်းထန်ထိတွေ့တိုက်ပွဲ6ကြိမ်ဖြစ်တယ်ဒီနေ့ကပုံမပြင်းထန်တယ်အခုတော့စစ်ခွေးစစ်ကြောင်းကလဲတစ်ထဲကိုဝင်သွားတယ်စစ်ခွေးသေးတာ30ကျော်တယ်ကျွန်တော်တို့ဘက်ကရဲဘော်တို့ထိခိုက်ဒဏ်ရာရရှိထားတယ်လို့ဘိတ်ခရိုင်ပူးပေါင်းစစ်ကြောင်း2ကတာဝန်ရှိသူတို့ကပြောကြားထားပါတယ်အခုလိုမျိုးအကြမ်းဖက်စစ်ကောင်စီတပ်သားများစစ်ကြောင်းထိုးဝင်ရောက်လာမှုကြောင့်ဒေသနေပြည်သူအများအများဟာထွက်ပြေးတိမ်းရှောင်နေရပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကြီးလေကြောင်းနဲ့ရေကြီးမှုကပ်ဘေးပါခန်းစားနေရတဲ့အတွက်စာဝတ်နေရေးအခက်အခဲဖြစ်ပေါ်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံတော်ဝန်ရခိုင်ရှမ်းမြောက်ဒေသနဲ့နိုင်ငံတော်ဝန်လုံးမှာတော်လှန်ရေးတပ်ဖွဲ့များရဲ့တိုက်ခိုက်မှုများကြောင့်စခန်းကိုစုခွာလာတဲ့ရဲတပ်ဖွဲ့ဝင်အယောက်300ကျော်ကိုစစ်ကောင်စီကဖမ်းဆီးအချုပ်ချထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့1027ပထမလှိုင်းအတွင်းရှမ်းပြည်နယ်မြောက်ပိုင်းမှာတော်လှန်ရေးတပ်များရဲ့တိုက်ခိုက်မှုများကြောင့်စခန်းကိုစုခွာပြီးတော့ထွက်ပြေးလာတဲ့ရဲတပ်ဖွဲ့ဝင်များကိုစစ်ကောင်စီကဖမ်းဆီးအချုပ်ချထားတယ်လို့သိရပါတယ်။ရဲတရားရုံးနဲ့ပြည်ထံများချမှတ်ခြင်းမဟုတ်ပဲအတော်မတအချုပ်ချထားတာဟာ6လကျော်လာပြီဖြစ်တယ်လို့သိရပါတယ်။စခန်းကိုစုခွာလာတဲ့ရဲတပ်ဖွဲ့ဝင်အယောက်300ထက်မနည်းဟာအချုပ်များမှာဆက်လက်ပြီးတော့ချုံနှောင်ခံထားရပြီးဒုက္ခများကိုကြုံတွေ့နေရတယ်လို့သိရပါတယ်။စခန်းကိုစုခွာလာတဲ့ရဲတွေကထွက်ပြေးလာကြရင်းနဲ့ဂိတ်တွေမှာပြန်ပြီးအဖမ်းခံရတာမျိုးတွေလည်းရှိတယ်။အစုလိုက်အပြုံလိုက်စခန်းကိုစွန့်ခွာပြီးတော့တရင်တပ်ဖွဲ့ပြန်ရောက်မှချုံနှောင်ခံရတာတွေလည်းရှိတယ်ရခိုင်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ပြည်နယ်နဲ့တိုင်းအသီးသီးကစခန်းကိုစွန့်ခွာလာတဲ့ရဲတွေအယောက်300ကျော်ရှိတယ်အခုလာရှိုးကိစ္စထပ်တိုးလာတော့အရေးအတွက်ကပိုများလာဖို့ပဲရှိတယ်အဲ့ဒါအချုပ်ခံထားရတာ6လကျော်9လလောက်ရှိလာပြီအမိန့်လည်းမချဘူးအချုပ်ထဲမှာစားရမယ်တောက်ရမယ်ငတ်ပြတ်နေကြတယ်အချုပ်ချခံထားရတာဆိုတော့လာစားလည်းမရတော့ဘူးမိသားစုတွေလည်းအရန်ကိုဒုက္ခရောက်နေကြတယ်လို့အချုပ်ချခံထားရတဲ့ရဲတအုပ်ရဲ့မိသားစုဝင်တအုပ်ကပြောဆိုထားပါတယ်ရဲချုပ်နီလင်းအောင်ကစခန်းကိုစွန့်ခွာလာတဲ့ရဲအယောက်300ကျော်ကိုရဲတရားရုံးများကချမှတ်လိုက်တဲ့ပြည်ထံများကိုအတိပြုခြင်းမရှိဘဲနဲ့ရှောင်လွှဲနေတဲ့အတွက်အချုပ်နှောင်ခံထားရတဲ့ရဲများဟာအတော်မသက်ဆက်လက်အချုပ်နှောင်ခံရခြင်းဖြစ်တယ်လို့သိရပါတယ်။ရဲစည်းကမ်းအရရေးယူပြီးတော့ပြည်ထံများကိုချမှတ်ပြီးပြီမယ်ရဲချုပ်နီလင်းအောင်ကအဲ့ဒီပြည်ထံတွေကိုအတိပြုဖို့မအားလက်သေးဘူးဆိုပြီးအကြောင်းပြကပြည်ထံကိုအတိမပြုတ်ပေးလို့ရဲတပ်ဖွဲ့ဝင်တွေဟာဆက်ပြီးတော့အချုပ်ခံနေရတယ်။တရဲတပ်ဖွဲ့လည်းပြန်မလာဂိမ်းမှာလည်းအဖမ်းမခံရဘဲနဲ့လွတ်သွားတဲ့ရဲတွေအတွက်ကတော့ဟန်ကြတာပေါ့ကိုတက်ရဲတပ်ဖွဲ့ကိုပြန်လာမိတဲ့သူတွေကတော့အတော်ကိုဒုက္ခရောက်နေရပါတယ်ရဲမိသားစုဝင်တွေလည်းဝင်ငွေမရှိတော့အခြေအနေတော်တော်ဆိုးနေပါတယ်တချို့ရဲတွေဆိုရင်ချုံတောင်ခံထားရတာ6လလောက်တောင်ရှိနေပါပြီလို့ရဲသတင်းရင်းမြစ်တစ်ခုကပြောကြားထားပါတယ်အခုနောက်ဆုံးစစ်ကောင်စီကရဲတပ်ဖွဲ့ဝင်များကိုစခန်းစွန့်ခွာခြင်းမပြုလုပ်ရန်နဲ့မိမိတို့ရဲ့စခန်းများကိုအသက်ဆုံးပြီးတော့ကာကွယ်ကြရန်ညွှန်ကြားမှုများရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအချင်းထောင်မှာစစ်ကောင်စီကထောင်ဒဏ်33နှစ်ချမှတ်ခံထားရတဲ့ NLD ဗဟိုအလုံးမှုဆောင်လည်းဖြစ်ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌလည်းဖြစ်တဲ့ဦးထွန်းထွန်းဟိန်ဟာမနေ့ကအချင်းထောင်ပွင့်သွားတဲ့အချိန်လွတ်မြောက်သွားတော့လဲလက်ရှိအချိန်ထိအဆက်အသွယ်ပြတ်တောက်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ28ရက်နေ့မနက်ပိုင်းမှာလာရှိုးအချင်းထောင်ကနိုင်ငံရေးအကျဉ်းသားများနဲ့ရိုးရိုးအကျဉ်းသားများအားလုံးထောင်ပွင့်သွားတဲ့အတွက်လွတ်မြောက်သွားတယ်လို့သိရပါတယ်။အဓိကအားဖြင့်လာရှိုးမူဆယ်လမ်းမပေါ်မှာရှိတဲ့ခလာရ68တရင်ကိုတော်လိုင်းတပ်များကသိမ်းပိုက်လိုက်ပြီးတဲ့နောက်မှာလာရှိုးအချင်းထောင်ကနိုင်ငံရေးအကျဉ်းသားများနဲ့ရိုးရိုးအကျဉ်းသားများအားလုံးလွတ်မြောက်လာကြခြင်းဖြစ်တယ်လို့သိရပါတယ်။ဦးထွန်းထွန်းဟိန်နဲ့နိုင်ချင်းတချို့ကိုကျွန်တော်တို့တွေရှာဖွေနေပါတယ်။တိုက်ပွဲဖြစ်နေရင်းနဲ့ထောင်ပွင့်သွားတော့အကုန်လုံးလွတ်ရကြွရကိုပြေးကြရင်းနဲ့အဆက်အသွယ်လည်းတေချာမရလိုက်ပါဘူးဘေးကင်းရာမှာရှိနေမယ်လို့တော့ယုံကြည်ပါတယ်လို့ BPL ရဲ့ခေါင်းဆောင်ကဗျာဆရာမောင်ဆောင်ခကလူမှုကွန်ရက်ပေါ်မှာသတင်းထုတ်ပြန်ထားပါတယ်လာရှိုးမြို့ကန်များကလည်းလာရှိုးအချင်းတောင်ကနိုင်ငံရေးအချင်းသားများနဲ့ရိုးရိုးအချင်းသားများလွတ်မြောက်လာတဲ့သတင်းကိုသိရှိထားပြီးတော့အထူးသဖြင့်ခလာရ68တက်ကြရင်လာရှိုးအချင်းထောင်ဟာမဖြစ်မနေပွင့်သွားမှာဖြစ်ကြောင်းရှင်းပြထားပါတယ်ဒီခလာရ68ကလာရှိုးမူဆယ်လမ်းအတိုင်းတိန်ဒီဘက်ကနေလာရင်လာရှိုးမြို့အဝင်မြို့ဆောက်တက်ပဲသူကမြို့ကိုကာထားတဲ့တက်ပဲ
လာရှိုးမျိုးနဲ့မလန်းမကမ်းမှာရှိတယ်အဲ့ဒီတက်ကလာရှိုးထောင်ရဲ့လုံခြုံရေးတက်လည်းဖြစ်တယ်လာရှိုးလေစိမ့်နဲ့ရမခတိုင်းစစ်ဌာနချုပ်ကိုလာရှိုးမျိုးအဝင်မှာစပြီးတော့ကာထားတဲ့ကာကင်းလည်းဖြစ်တယ်ခလိုက်ရ68ကြာရင်တော့အနည်းနဲ့အမြန်လာရှိုးထောင်ကကျသွားမှာပဲလာရှိုးလေစိမ့်နဲ့ရမခကိုဒဲပေါက်သွားပြီလို့လာရှိုးမျိုးကမြို့ကန်တုံးကရှင်းပြထားပါတယ်အချင်းထောင်သတင်းအရင်းမြစ်ကလည်းလာရှိုးအချင်းထောင်ကနိုင်ငံရေးအချင်းသားများလွတ်မြောက်သွားတယ်ဆိုတဲ့သတင်းများအတည်ပြုထားပြီးတော့ဖုန်းနဲ့အင်တာနက်လိုင်းများပြတ်တောက်နေတဲ့အတွက်အခြေအနေအသေးစိတ်ကိုတော့မသိရှိရဘူးလို့ဆိုပါတယ် NLD ဗဟိုအလုံးမှုဆောင်လည်းဖြစ်ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌလည်းဖြစ်တဲ့ဦးထွန်းထွန်းဟိန်ကိုစစ်ကောင်စီကရာဇသက်ကြီးပုံမှ130ကကြီးနိုင်ငံတော်တစ္ဆာဖောက်ဖျက်ပုံကံမှုရာဇသက်ကြီးပုံမှ122ရာဇသက်ကြီးပုံမှ905ကကြီးပုံမှ905ခခွေးတို့နဲ့စစ်ကောင်စီကထောင်ဒဏ်33နှစ်မတရားချမှတ်ထားခြင်းဖြစ်တယ်လို့သိရပါတယ်။အသက်85နှစ်အရွယ်ရှိပြီဖြစ်တဲ့ဦးထွန်းထွန်းဟိန်ဟာ2020ရွေးကောက်ပွဲမှာရှမ်းပြည်နယ်နောင်ချိုမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်နဲ့အနိုင်ရထားတဲ့သူလည်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းတည်ငြိမ်ရေးနဲ့ပြည်သူလူထုကိုကာကွယ်သွားမှာဖြစ်ပြီး Federal ပြည်ထောင်စုတည်ဆောက်ရေးအတွက်သက်ဆိုင်ရာအဖွဲ့အစည်းများမျက်နှာချင်းဆိုင်တွဲဆုံဖြည့်ရှင်းသွားကြရန် RCSS SSA ကကြေညာလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ26ရက်နေ့ကနေ28ရက်နေ့အထိရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ရဲ့ဗဟိုဌာနချုပ်လွယ်တိုင်းလမ်းမှာကျင်းပတဲ့2024ခုနှစ်6လပတ်အစည်းအဝေးနဲ့ပတ်သက်ပြီးတော့ကြေညာချက်ထုတ်ပြန်ရမှာထည့်သွင်းလာခြင်းဖြစ်တယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းတိုက်ပွဲများကြောင့်ရှမ်းပြည်ပြည်သူလူထုဟာအိုးအိမ်ပျက်စီးဥစ္စာများပျက်စီးဆုံးရှုံးရခြင်းတိတ်ဆုံးဒဏ်ရာရခြင်းနေရစွန့်ခွာစစ်ဘေးတိမ်းရှောင်နေရခြင်းများကြုံတွေ့နေရတဲ့အပြင်ကလေးတငယ်များအမျိုးသမီးများတက်ကြီးရွယ်အိုများတို့ဟာလည်းအတိဒုက္ခများအခက်အခဲများကြုံတွေ့နေရခြင်းတို့အပေါ်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS အနေနဲ့စိတ်မကောင်းခြင်းများစွာဖြစ်ခဲ့ရကြောင်း RCSS SSA ကပြောဆိုထားပါတယ်စစ်တပ်ကနိုင်ငံတော်ရဲ့အာဏာကိုသိမ်းယူပြီးမှုနောက်ပိုင်း3နှစ်ကျော်ကာလအတွင်းမှာအကျိုးဆက်အားဖြင့်တိုင်းပြည်အနှံ့မှာတိုက်ပွဲများအစင်ဆက်မပြတ်ဖြစ်ပွားခြင်းစီးပွားရေးကျဆင်းခြင်းလူ့အခွင့်အရေးချိုးဖောက်မှုများများပြားလာခြင်းတရားဥပဒေစိုးမိုးမှုအားနည်းခြင်းတို့ကြောင့်နေရာဒေသအသီးသီးမှာလူဆိုးတခိုးဓမြများများပြားလာခြင်းတို့ဟာပြည်သူလူထုအားလူမှုဒုက္ခအဝဝနဲ့အခက်အခဲများကြီးစွာကြုံတွေ့စေခဲ့ကြောင်း RCSS နဲ့ SSA ကဆက်လက်ပြောဆိုထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းတည်ငြိမ်အေးချမ်းရေးနဲ့ပြည်သူလူထုရဲ့အသက်အိုးအိမ်ပစ္စည်းကာကွယ်စောင့်ရှောက်သွားမှာဖြစ်ပြီးတော့ပစ္စည်းဥစ္စာများပျက်စီးဆုံးရှုံးမှုမဖြစ်စေရေးအတွက်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS အနေနဲ့ပြည်သူလူထုနဲ့လက်တွဲပူးပေါင်းပြီးတော့ကာကွယ်စောင့်ရှောက်သွားမှာဖြစ်ကြောင်းအသိပေးထားပါတယ်။သက်ဆိုင်ရာအဖွဲ့အစည်းများအနေနဲ့မျက်နှာချင်းဆိုင်တွဲဆုံဆွေးနွေးပြီးတော့အပြစ်ခတ်ရစဲရေးဆောင်ရွက်နိုင်ကြရန်နဲ့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်တွဲဆုံဆွေးနွေးခြင်းနဲ့ဖြည့်ရှင်းဆောင်ရွက်သွားကြရန် RCSS SSA ကတိုက်တွန်းထားပါတယ်။အဲ့ဒီအစည်းအဝေးကိုရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS အကြံပေးပုဂ္ဂိုလ်များဗဟိုအလုပ်မှုဆောင်ကော်မတီဝင် CEC များဗဟိုဦးစီးကော်မတီဝင် CLC များဗဟိုကော်မတီဝင် CC များနဲ့ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်စုစုပေါင်း232ဦးတက်ရောက်ခဲ့ကြပြီးတော့အစည်းအဝေးမှာဌာနအသီးသီးကတင်ပြတဲ့6လတာလုပ်ငန်းအစီရင်ခံစာများအပေါ်ကိုပြန်လည်သုံးသပ်ဆွေးနွေးခြင်းရှမ်းပြည်နယ်ပြည်ထောင်စုရဲ့လက်ရှိနိုင်ငံရေးစစ်ရေးအခြေအနေများကိုကျေပြန့်စွာသုံးသပ်ဆွေးနွေးပြီးတော့ရှေ့လုပ်ငန်းစဉ်များကိုချမှတ်နိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းမင်းကင်းမြို့နယ်ပြင်းကိုင်းကျေးရွာကိုစစ်ကောင်စီတပ်တွေကဇူလိုင်လ28ရက်နေ့ကညအချိန်မှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တအူးပွဲချင်းပြီးတည်ဆုံပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်ဂျီ300ခန်းရှိတဲ့ပြင်းကိုင်းကျေးရွာကိုစစ်ကောင်စီအုပ်စုတပ်တွေကမနေ့ကည9နာရီကျော်အချိန်မှာလေကြောင်းကနေပြီးတော့ပေါင်250ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်နေအိမ်အတွင်းကိုကြောက်ရောက်ပောက်ကွဲကအမျိုးသား2ဦးပွဲချင်းပြီးတည်ဆုံပြီးအမျိုးသမီး2ဦးနဲ့အမျိုးသား2ဦးစုစုပေါင်း4ဦးဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့မင်းကင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်ဦးထေးလင်းကပြောကြားထားပါတယ်။ရွာထဲကိုကျဲသွားတာဒဏ်ရာရတဲ့သူတွေကခေါင်းတွေခြေထောက်တွေဒဏ်ရာရတာတည်ဆုံတဲ့သူတွေကတော့ခေါင်းပွင့်သွားတာအမျိုးသား2ဦးတည်ဆုံတာဒဏ်ရာရတဲ့သူတွေကတော့အပြင်းထန်ဒဏ်ရာရတာစိုးရင်ရတယ်လို့ဦးထေးလင်းကပြောဆိုထားပါတယ်။စစ်ကောင်စီအုပ်စုကတော်လိုင်းအင်အားစုတွေနဲ့တိုက်ပွဲဖြစ်ပွားတာမရှိဘဲလေကြောင်းကနေတစ်ဆင့်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးတော့လူနေအိမ်9လုံးပျက်စီးသွားတယ်လို့၎င်းကပြောပါတယ်။ဒဏ်ရာရတဲ့သူတွေကိုအခုစေကူဖို့လုပ်နေကြပါတယ်။စီကံကဝေးတော့တော်တော်လေးကိုတည်ယူနေကြရတယ်လို့ဦးထေးလင်းကပြောပါတယ်။အခုလိုမျိုးစစ်ကောင်စီအုပ်စုကဘုံကျဲတိုက်ခိုက်နေတာကြောင့်ပြင်းကိုင်းမလုံးမယုံတာစားတဲ့ကျေးရွာတွေကဒေသခံတွေဟာနေအိမ်တွေမှာမနေရဲပဲဘေးလွတ်ရာတောတောင်တွေအတွင်းကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။မင်းကင်းမြို့နယ်မှာတော့ဇွန်လ3ရက်နေ့ကမတော်ကြီးရွာကိုတိုက်လေရင်နဲ့ဘုံကျဲခဲ့တာကြောင့်ကလေးတငယ်တွေအပါအဝင်ဒေသခံ33ဦးသေဆုံးက64ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။
အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ